အားလုံးပဲမင်္ဂလာပါမီနီအထက်ထိန်မန့်ချန်နယ်မှာပြန်လည်ကြိုဆိုပါရစေ။ကျွန်တော်ကတော့အောင်ဖြိုးညိန်ပါ။အမ်ဘန်နဲ့ဟာဆန်ထဝါထောဟန်ဆန်လို့ထင်ရှားတဲ့ဟာဆန်မျောစင်ဟာမော်ရိုကိုနိုင်ငံမြို့တော့ရာဘတ်မှာတည်ရှိပြီးကြီးမားတဲ့ဗလီမျောစင်ဖြစ်တဲ့ဆယ့်နှစ်ရာစုတွင်ရာဂော့အမန်ဆန်ရဲ့အမိန့်ဖြစ်တည်ဆောက်ခဲ့တဲ့ဒီအဆောက်အုံစီမံကိန်းဟာကဘာပေါ်မှာအမြင့်ဆုံးဗလီမျောစင်ဖြစ်ပြီးတည်ဆောက်ပြီးစီးခဲ့မယ်ဆိုရင်အဲ့ဗလီဟာကဘာပေါ်မှာအကြီးဆုံးအစ္စလမ်ဘာသာဝင်တို့ရဲ့ဝေပြူတဲ့အဆောက်အုံဖြစ်လာမှာပါဗလီဆောက်လုပ်ရေးစီမံကိန်းကဘုရင်ရော့ကော့အမန်ဆန်ကွယ်လွန်ပြီးရင်းနဲ့အကြာမှရပ်တန့်သွားခဲ့တာပါကြီးမားတဲ့ဗလီကြီးဟာရောဘတ်မျိုးတော်အသေးရဲ့အလယ်မှာအလှပြအဆောက်အုံအဖြစ်တရှိနေခဲ့ပြီးဆူလက်တန်ဘုရင်ကစပိန်တွေအပေါ်အောင်နိုင်ခဲ့တဲ့အထိမ်းအမှတ်ဖွဲ့ကိုအဲ့ဒီနေရာမှာပဲကျင်းပခဲ့တာပါလက်ရှိမြင်တွေ့နေရတဲ့ဗလီမျောစင်ဟာ44မီတာ144ပေမြင်ပြီးသားလုံးရံရွယ်ခဲ့တဲ့အမြင်ရဲ့ထောက်ဝက်ဖြစ်တဲ့ကြောက်ဖြူတာကြမ်းခင်းပေါ်တွင်ပြန်ကျဲတည်ရှိနေတဲ့တိုင်လုံးများဟာအရေအတွက်200ကျော်ရှိပြီးအဆောက်အုံသာပြီးစီးခဲ့မယ်ဆိုရင်အလွန်ကြီးမားတဲ့အဆောက်အုံဖြစ်လာမှာပါဟာဆန်မျောစင်ဟာဆိုရင်2012ခုနှစ်တွင်ယူနက်ကိုအဖွဲ့ကတက်မှတ်ခဲ့တဲ့ကမ္ဘာအမွေအနေတစ်ခုဖြစ်လာခဲ့တယ်။နှောင်းရဲ့ channel မှာသတင်းဝင်စားစရာဗီဒီယိုတွေတင်ဆက်ပေးနေရမို့ view အသစ်တင်တိုင်းတရားအောင် YouTube မှာ subscribe နဲ့ဘေးကနိုတီခေါင်းလောင်းလေးကိုနှိပ်ထားဖို့တောင်းဆိုအပ်ပါတယ်။အဆုံးထိလိုက်ပါကြည့်ယူပေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုကျေးဇူးတင်ပါတယ်။ဒါဆိုနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြရအောင်ပါ။